ရှင်လာပါရှင်တမောရော့ကက်မီဖရက်စကူရှိပက်1စီတူဘုံထရီမမင်းလေးဖော်ပြချပါရှင်သူတို့ပြောပြမှာတော့ဦးတိုင်အကြောင်းနဲ့ရေရဲရှိပါသေးဆိုတဲ့ခေါင်းစဉ်နဲ့ဦးတန်ပြောရေးစကားပဲဖြစ်ပါရှင်ဦးတန်ကိုထောင်900ခုနှစ်ဇန်နဝါရီလ21ရက်တောက်ကြနေ့ပန်းတနော်မြို့တွင်အဖအုပ်ဖို့နဲ့အမိထောင်နှန်းတောင်သူမှမေးဖားခဲ့သည်ဦးတန်ဒီဝေချင်းကြီးကိုလေးဦးနဲ့ကြီးဆုံးသားဖြစ်သည်မိဘများမှာအောင်မြင
ထိုကြောင့်ဥဒတိသူရတင်စာကိုထုတ်ပေးခဲ့ပြီးမာနိုင်ငံသူတည်တနာအတင်းကိုတီထောင်ရတယ်လက်အဖွဲ့ဖြစ်ပါဝင်ခဲ့သည်ဥဒတိအရှင်းမြတ်ထပ်ပိုင်းမှာရှင်းတဲ့သူတမိဖြစ်သူသောတိုင်းတင်လက်ထက်ထင်ရခဲ့ပြီးတာတမိ၃ရောင်မြေလေးဦးနဲ့မြေ၃ထုံးရခဲ့သည်ဥဒရဲ့မြောက်ကြတမ်းမြူဒီတမိုင်းပညာရှင်သူဖြစ်ပြီးကုလသမဂ္ဂနိုင်ငံရေးဆရာဌာနတွင်ဝိုင်းဝန်းနေသူဖြစ်သည် တာဘေတာရီဗာအော့ဖ်လော့စ်ဖူးစတက်ဟုခေါ်သောချာပြောင်းမြေဆိုရစာကိုရေးသားခဲ့သည်မဟာဒေရှိတူဥတန်တီမြန်မာနိုင်ငံသားတန်တမန်သူဖြစ်လာပြီးကမ္ဘာကုလသမဂ္ဂ၏တတိယမြောက်ထွေထွေတွင်မှုချုပ်ဖြစ်ကာ1962ခုနှစ်မှာ1963ခုနှစ်ထိတာဝန်ထမ်းဆောင်ခဲ့သည်ကုလသမဂ္ဂ၏ဒုတိယမြောက်ထွေထွေတွင်မှုချုပ်ဒဟမာရိုတီ1963ခုနှစ်စက်တင်ဘာလအတွင်းတွင်လေပြစ်ကြတည်ဆုံးမှုကြောင့် ဥတန်တီရင်းနေရာတွင်ရေးချဲ့ခံရခြင်းဖြစ်ကာအထွေထွေတွင်မှုချုပ်တာဝန်ကိုဥရောပသားမဟုတ်သူများထဲမှပထမဆုံးထမ်းဆောင်သူဖြစ်ပြီးအခြားတိုက်ထွေတွင်ပထမဦးဆုံးကုလသမဂ္ဂထွေထွေတွင်မှုချုပ်ဖြစ်သည်ဥတန်တီပစ္စည်းဥပ္ပိနောက်ဆုတ်ကင်စာဖြစ်ွယ်လွန်ခဲ့သည်ထို့နောက်ဥတန်ရုပ်ကလတ်တီ1984ခုနှစ်တွင်မြန်မာနိုင်ငံသို့ရောက်ရှိလာပြီး တော်လိုင်းကောင်စီအစိုးရကဥတန်ယုတ်ကလအားရန်ကုန်တိုင်းကြိုက်ကစံကွင်းအတွင်း၌မန္တန်ငယ်တစ်ခုဆောက်လုပ်ပြီးကြက်ရှင်နီလူငယ်များအဆောင်ဖြစ်တောင်းပေးရခဲ့သည်ထို့နောက်ဒီဇင်ဘာလ9ရက်နေ့မိုးလေတနားရီအချိန်တွင်ကြံတော်တင်ချိုင်းတို့ပို့ဆောင်တကြုံပြီးဖြစ်ကြောင်းပီတူလူဒုအားအသိပေးကြေညာခဲ့သည်နိုင်ငံကောင်ဆောင်ပုဂ္ဂိုလ်တူဖြစ်သည့်ဥတန်ယုတ်ကလအား ပီဒူလူဒူဒီရှင်းခဲ့တို့အသိပေးကြေညာချက်ကြောင့်မကျေမနပ်ဖြစ်ခဲ့ကြလေသည်ထို့ကြောင့်ဥတန်ရေကင်ဖြစ်ပေါ်လာသည်ဥတန်ရေကင်ဆိုသည်မှာ1986ခုနှစ်နိုဝင်ဘာလ22ရက်နေ့၌အမေရိကန်နိုင်ငံနယူးယောက်မြို့တွင်ကွယ်လွန်သွားသောကမ္ဘာကုလသမဂ္ဂအထွေထွေတွင်မှုချုပ်ဟောင်းမြန်မာနိုင်ငံသားဥတန်ကွယ်လွန်နေဆရောက်ရာမှအစာပြုဖြစ်ပေါ်လာသော မြမသမိုင်းဝေရေတော်ပုံတစ်ခုဖြစ်သည်ကမ္ဘာအဆင့်မေရာဒူးဖြစ်သည့်ကုလသမဂ္ဂအထွေထွေတွင်မှုချုပ်ရာဒူးအားမြန်မာလူမျိုးသူဝင်နေဖြင့်တာဝန်ထမ်းဆောင်ခဲ့ရသည့်ငြိမ်းချမ်းရေးပြည်သူကဥတန်အားကမ္ဘာနိုင်ငံအသီးသီးမှကိုယ်စားလှယ်များကဂေါရပြုပြီးနောက်ဥတန်၏မိသားစုများ၏တောင်းဆိုချက်အရအမြင့်မြတ်နိုင်ငံတော်တွင်သာတကြိုယံအစီအစဉ်ပြန်ပြုလုပ်ခဲ့ကြသည် ဒါရောဥတန်ကြောင့်ဖြစ်ပါရဲ့ရှင်ဆက်လက်ပြီးရည်ရဲချက်ရှိပါစေဆိုတဲ့ခေါင်းစဉ်နဲ့ဥတန်ပြောရေးစကားကိုပြောပြပါမှာဖြစ်ပါရဲ့ရှင်လောကမှာရည်ရဲချက်ရှိတော်သူများသည်တမပါတဲ့လေလိုရေစီးတိုင်မျိုးချင်းမျိုးနေပါလိမ့်မယ်ကြည်ပွားလိုတော်လူတိုင်းမှာရည်ရဲချက်ရှိရမှာအသေးကြပါပဲသုံးလောကထွတ်တာမြတ်စွာဘုရားရှင်နောက်မှာငါသာပြားဖြစ်ကိုဖျက်ရမယ်ဆိုတဲ့တခုရဲသောရည်ရဲချက်ကြောင့်သာ ကျွန်တော်တို့ကိုးကွယ်နေရတဲ့ဗုဒ္ဓမြတ်စွာဘုရားဖြစ်သူရောက်ရှိတော်မူခဲ့တာဖြစ်ပါတယ်။ဘာလို့မဆိုအမြဲစဉ်ကတည်းကယီမန်ချက်ရှိရပါမယ်။ယီမန်ချက်ရှိတော်သူဟာယီမန်ချက်မရှိတော်သူကြီးနိုင်ရှင်တော်အခါယီမန်ချက်ရှိတော်သူဒီပို့ပြီးကြီးပွားနိုင်ပါသည်။နားရှင်ပေးတဲ့ကျေးဇူးတင်ပါတယ်ရှင်။